အားလုံးပဲမင်္ဂလာပါဗျာမြန်မာ country knowledge channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျာခုတစ်ခါမှာတော့မုံတိုင်းကြီးရဲ့အနေကိုကြိုတင်သတိပေးလာတယ်စုစုဆန်ရဲ့မူလီဝတ္တထုတ်ပြန်ချက်ကိုတင်ပြပေးလိုက်ပါတယ်ဗျာနိုဝင်ဘာ6ရက်နေ့စေရက်တွင်မှာမိုးရွာသွန်းနိုင်တဲ့ဒေတာတွေနဲ့မိုးကြီးရေလျံဖြစ်ပေါ်လာနိုင်တဲ့ဒေတာတွေအတွက်မူလီဝတ္တစုစုဆန်ကကြိုတင်သတိပေးထုတ်ပြန်ထားပါတယ်2024နိုဝင်ဘာ6ရက်နေ့မှာ10ရက်နေ့အတွင်းဘင်္ဂလားပင်လယ်ော်မှာမုန်တိုင်းငယ်တလုံးဖြစ်ပေါ်လာနိုင်တယ်လို့မုန်လေဝတ္တစုစုဆန်ကထုတ်ပြန်ထားပါတယ်။အဆိုပါမုန်တိုင်းဟာမြန်မာနိုင်ငံကိုဝင်ရောက်ရန်မရှိပေမဲ့လေဧရာဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းနေပြည်တော်စကိုင်းတိုင်းမန္တလေးတိုင်းတို့မှာမိုးရွာတွန်းနိုင်ပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာတော့မိုးကြီးနိုင်တယ်လို့ထုတ်ပြန်ထားပါတယ်။ဒါကြောင့်နိုဝင်ဘာလ9ရက်နေ့မှ10ရက်နေ့အတွင်းကလောတောင်ကြီးလွိုင်းလင်းကျိုင်းတုံမိုင်းလာပန်စင်လောက်ကိုင်းမူစင်လာရှုံကြောင်းမင်းနဲ့ပြည်ဦးလင်ဒေတာတွေမှာတော့မိုးများစွာရွာတွင်နိုင်တဲ့အတွက်ဝန်ကြီးရေရှံသတိပြုကြဖို့တည်ကြမှန်ကန်မူလီဝတ္တပညာရှင်စုစုဆန်ကကြိုတင်သတိပေးထုတ်ပြန်ထားပါတယ်ဗျာမြန်မာနိုင်ငံပြည်သူပြည်သားများလည်းကြည်တုံးမမကြော်လွားနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဗျာ